နေ့လုံးကတင်းစားကျွန်တော်ဘုဆိုလမ်းမှာပေါ့ကျွန်တော်ဆေးကိုဘုရားနာပါဒေးလီရောက်တာရောက်တဲ့အချိန်မှာစီလေးကရောက်လာတယ်ကျွန်တော်သူကပစ္စည်းဝယ်ဆွဲလိုက်ကျွန်တော်ကကျွန်တော်ပစ္စည်းပါပါဆိုလို့ကျွန်တော်ပြန်ဆွဲပြီးကျွန်တော်ဝမ်းရိုက်ပါတယ်ဆဲရဲ့အချိန်မှာကျွန်တော်ရဲ့အဲ့ဒါပြည့်တဲ့အချိန်မှာကျွန်တော်ထိုက်ရိုက်လာရိုက်ရဲ့အချိန်မှာကျွန်တော်ရဲ့နာလုံးအားကြီးလို့ကျွန်တော်ထွက်ပြေးရပြည့်ရဲ့အချိန်မှာပြန်ကျွန်တော်နောက်ကျောင်းလှည့်ပြီးပြန်ရဲ့ကြည့်ရတယ်ကျွန်တော်ပစ္စည်းရတော့ဘာမှမရှိအောင်ကျွန်တော်ကတန်းလို့ပါအဲ့ဒီတန်းလို့ပါစားတယ်ကျွန်တော်မှရေလို့ရဘာမှမရှိဘူးခရအုံမှာတော့ပြီးရဲ့အချိန်မှာကျွန်တော်ဝိုင်းပြီးတော့တန်းပြီးတော့တန်းရဲ့ကိုကျွန်တော်ချော်ကြချော်ကြရဲ့အချိန်မှာကျွန်တော်ချောရီရောကျောဖို့ရဲ့အချိန်မှာကျွန်တော်ပြန်ထပြီးပြီးရဲ့အချိန်မှာကျွန်တော်တိုက်ပါတိုက်ရဲ့အချိန်မှာကျွန်တော်အထက်ဝင်ပြီးတော့အဲ့ဒါကျွန်တော်ဝင်ပြီးရဲ့ရေကင်းတဲ့ရတယ်ရေကင်းတဲ့ကိုကျွန်တော်ပုံးတယ်ပုံးရဲ့ပုံးရောကျွန်တော်ပစ္စည်းရောပုံးရတယ်ကျွန်တော်ပစ္စည်းတစ်ခုပေါ့ကျွန်တော်ဝင်းလေးဝယ်စားရောလေးတဲရောကျွန်တော်ပုံးပုံးကျွန်တော်ကဦးရှိစီရီတဲမှာဖြစ်တယ်။ဘာဝေးခါတာလဲ။